ို့ဖဖဝါချုကာလာအခါသမီးအတွက်အကောင်းဆုံးကာဝါလက်ဆောင်ပရီမီယံကိုတဘာဝရွှေငက်တိုင်နဲ့စပောင်းကြီးဒီတဘာဝရွှေငက်တိုင်ကြောင့်သက်ရှင်နေတာမော်လုံးပန်းလုံးပန်းလုံးဒီအဝေးရောက်သွားတော့ပေါ့ကွယ်နိုင်ငံချောပြည်သူချစ်တဲ့နှလုံးအတူစီစီပေါ့ကွယ်ရှိပါရယ်မိအားနေရင်ကိုဆွတ်တင်ပေးပြီးတော့မိအားအဝင်များရင်ကိုထိမ့်ညှိပေးတဲ့ဂျွန်စင်နိုင်ရက Digital မိအားမြင့်ဆက明白先今晚没明白 TVB 有明白家业娘是哪一个人的过电视被玩了没先本来家旁人嘛老的妈困爷爷路困爷爷把送兄弟来叫没有大路找个关心是谁多不是吧人没了明白谁要问大怕表手母谁要尿内提带轮子没亚地吧不就好像有些爱姑母我在亚该弄 BB 路找来找个表手吧人ဒီသတင်းတွေအပြင်ထူးခြားတဲ့မြမသတင်းကပသတင်းအားကစားသတင်းတွေကိုလည်းစူးစီးတင်ဆက်ထုတ်လွှင့်ပေးသွားမှာပါရှင်ဘုံချာရှေ့ကြည့်ကားမောင်းရင်အာယုံမများပါနဲ့မိတ်ဆွေတင့်နစ်တစ်ကိုမရက်တန့်လိုက်ပါနဲ့ရီယယ်မက်ဒရစ်အသင်းရဲ့ပြည့်ဝတ်ချက်နေဗီယမန်ဒီပရွန်စွမ်းအပြင်းမီးသွေးဖော်မြူလာကြောင်း48နာရီကြာထွေးထွက်ခြင်းမှာကာကွယ်ပေးပါတယ်ကြာရှည်ခန့်အလန်းစားခြင်းနဲ့ညောင်းစိန်ခေါ်မှုရင်အတွက်အစင်နဲ့ယုံကြည်မှုအပြည့်နဲ့အကောင်းဆုံးစတင်မှုနေဗီယမန်ဒီစနန်တနှမျိုးနဲ့ထပ်ထုတ်လိုက်တဲ့နေဗီယမန်ဒီအသေးအခုပဲသုံးကြည့်လိုက်ပါကျားဖောင်တွင်မှာအလုတ်သမားအခွင့်အရေးနဲ့လူအခွင့်အရေးပါဆုံးရှုံးနေတာကြောင့်ကွင်းစင်းစစ်ဆေးဖို့ရှိတယ်လို့အမျိုးသားလွတ်တော်လူဝင်မှုကြီးကြပ်ရေးနဲ့ပြည်တွင်းပြည်ပအလုတ်သမားဆိုင်ရာကော်မတီကပြောဆိုပါတယ်စိုးမိုးအောင်သတင်းပေးပို့ထားပါတယ်ရှင်ပြည်ရီတိုင်းသာကြီးဖြာပုံမျိုးနဲ့မှာရှိတဲ့ပင်လယ်ကျားဖောင်တွင်မှာအကုန်တက်လို့ကျောင်းသားကိုမြတ်သူရာတွန်းကိုလူကုန်ငူပြီးပင်လယ်ကျားဖောင်မှာရောင်းစားခဲ့တာအပြင်အလားတူဖြစ်စဉ်မျိုးတွေထပ်မံပေါ်ပေါလာတဲ့အတွက်ပြည်သူလွတ်တော်နဲ့အမျိုးသားလွတ်တော်ကတဆိုင်ရာကော်မတီအသီးသီးကလည်းကွင်းစင်းစစ်ဆေးဖို့လှုံ့ဆော်နေပါတယ်ကျွန်တော်တို့လည်းလာတော်တော်ဥဒ္ဒရာဒီကနေခွင့်ပြုချက်ရတော့ကော်မတီနဲ့လည်းကွင်းစင်းဖို့တော်တော်ဆင်းသားရတယ်ဒါပေမဲ့ဒီလွတ်တော်နားတဲ့အချိန်မှာပေါ့အဲ့တော့ပြဿနာကလုံသားခွင့်ရေးလုံသမားခွင့်ရေးမရှိတာရယ်နောက်ခုနလိုလူခွင့်ရေးဆုံးရှုံးတယ်နှစ်ခုလုံးဖြစ်နေတယ်အဲ့ဒါမှကျွန်တော်တို့အချို့ဥပဒေတွေမှာအလုံသားအသေးပဲဖွင့်သူချက်တန်းမှာရေးလုံသားပါအချို့မပါဘူးမပါတာများတယ်အဲ့တော့လုံသမားရေးလုံသားဥပဒေဒါအလုတ်သမားခွင့်ရနေလွှမ်းခြုံနိုင်အောင်လုပ်မလားဒါမှမဟုတ်လေအလုတ်ရေလုတ်သားဥပဒေတသက်ပြဋ္ဌာန်းဖို့လို့လားကျွန်တော်စဉ်းစားနေတော့ရှိပါတယ်မြမချူရအနေနဲ့နိုင်ငံတကာ၅ဘက်လုပ်ငန်းနဲ့ပတ်သက်တဲ့ရေးဆွဲထားတဲ့ဥပဒေတွေကိုလေ့လာပြီးဥပဒေတွေရေးဆွဲဖို့နဲ့ထိုင်းနိုင်ငံမှာလည်း၅ဘက်လုပ်ငန်းမှာပြဿနာတွေဖြစ်ပေါ်ပြီးနောက်ပိုင်းအန်ရလုံကရေးဆွဲထားတဲ့ C1H8 ကိုလက်မှတ်ရေးထိုးခဲ့တယ်လို့ဆိုပါတယ်ကြားပါလို့အန်ရလုံရှိတဲ့လုပ်ငန်းတွေမှာကောင်းမွန်တဲ့ပြင်ဆင်တာတွေလုပ်ဖို့တင်နန်းတွေပေးဖို့လုပ်ငန်းရွေးကောင်းဝဲစောင့်ရှောက်မှုတွေကြိုတင်လှုပ်ဆောင်မှုအပြည်ပြည်ဆိုင်ရာလူ့သမားအဖွဲ့အစည်း ILO ကတိုက်တွန်းထားပါတယ် And any work that has dangers within it requires ဘုံမကောင်းမွန်တဲ့ပေါ့နော်ဒီပြင်ဆင်ဆောင်ရွက်မှုတွေတင်နန်းအနေနဲ့ဒီ
လုပ်ငန်းခွင်ထဲမှာကာကွယ်စောင့်ရှောက်မှုတွေကိုကြိုတင်လှုပ်ဆောင်ဖို့လိုအပ်ပါတယ်။အဲဒါဒီငါးဖန်းလုပ်ငန်းဆိုတဲ့နေရာမှာလည်းအင်မတန်မှအနေရှိတဲ့လုပ်ငန်းခွင်ဖြစ်ပါတယ်။အလုပ်သမားတွေကိုသင်တန်းမပေးဘဲနဲ့ပေါ့နော်ဒီလုပ်ငန်းခွင်မှာရှိတဲ့ဘေးအန္တရာယ်နဲ့ကိုရင်ဆိုင်ဖြေရှင်းနိုင်ဖို့သင်တန်းတွေမပေးဘဲနဲ့ဒီငါးဖန်းလေတွေပေါ့ကိုတင်မပေးသင့်ပါဘူး။ဆိုတော့ဒါကလှုပ်ဆောင်ရမယ့်ကိစ္စရဲ့တစ်ခုဖြစ်ပါတယ်။ ILO အနေနဲ့ကတော့ငွေရတဲ့အလုပ်သမားတွေကိုဒီလိုလုပ်ငန်းခွင်ထဲမှာထားရှိဖို့မသင့်တော့ဘူးဆိုတာချမှတ်ထားပြီးသားဖြစ်တယ်။အလုပ်သမား10ဦးနဲ့တက်ရှိရင်အလုပ်ရှင်အလုပ်သမားသဘောတူစာချုပ်ချုပ်ဆိုဖို့ကြာထန်းထားပြီးမယ်။ကြားပေါင်းလုပ်ငန်းတွေမှာအလုပ်ရှင်ရောအလုပ်သမားပါမလိုက်နာကြသလိုစက်မှတ်တဲ့အဖွဲ့တွေကလည်းမစက်မှတ်ဘူးလို့ဦးကျော်ထွေးကပြောပါတယ်။ပြင်လဲကြားပေါင်းတွေကိုဖြာပုံမြွက်နေတဲ့မွေးပြင်းတဲ့ရေမြို့နယ်ဘက်မှာပါလုတ်ကင်နေသလိုအသက်မပြည့်သေးတဲ့အရွယ်တွေကိုလူကုန်ဥဒ္ဒရာတွေရှိပြီးမဲ့တက်ဆိုင်ရာကအမှုဖွင့်ပေးတာမရှိသလိုညှဉ်းပန်းနှိပ်စက်ခံနေရတယ်လို့လူကုန်ဥခံရသူတွေကဆိုပါတယ်။ကိုကမတိဘဲနဲ့တခုတယူခံမတိလို့လွယ်သွားစင်ရိုက်ခံရအဲ့လိုအိမ်မလုံးနိုင်စင်တပ်ပိုက်မှာဟုတ်ပါတော့အဲ့လိုကိုယ်ဆက်ရဒီမျိုးပဲပေါ့မလုံးချင်းနဲ့လုံးရတော့ပိုက်ဆွဲတာကျိုးမှားတာကျိုးမှားကျိုးမှားပဲနဲ့ကိုရိုက်တာတော့တိုက်ဖြေရအဲ့ဒီဖောင်စီကရိုက်တာထင်းတော့ငယ်ထုအဲဝိုင်းနေရကျွန်တော်တို့ရိုက်ခေါင်းကျွန်တော်ပန်နေကောင်းနေရိုက်ခံဟိုတို့တို့ပိုက်ဆွင်နေဟိုကြပိုက်ဆွင်နေချိန်တော့ဒေါတိုက်ဖြီရရိုက်တာကြားတော့လုပ်ငန်းတွေမှာညှဉ်းပန်းနှိပ်စက်ခံရတာလူကုန်ဥဒ္ဒရာတွေများလာတာနဲ့လူခွင့်ချိုးပေါက်ခံနေရတဲ့အပေါ်မြန်မာနိုင်ငံမျိုးသားလူခွင့်ကော်မရှင်ကကွင်းစင်းစစ်ဆေးခဲ့တယ်လို့အမျိုးသားလူတော်နိုင်ငံသားများရဲ့မူလခွင့်ရေးနဲ့ဒီမိုကရေစီရေးလူခွင့်ဆိုင်ရာကော်မတီကလည်းစစ်ဆေးတာတွေလုပ်ခဲ့ပါတယ်ဖြောင်ပေါ်မြို့နယ်ကပင်လယ်ကြားပေါင်းတွေမှာခုနှစ်အတွင်းလူပျော်ဆုံးမှု146ခုလူသားမှုရှိမှုနဲ့လူသေးဆုံးမှုဆက်ရှိမှုဖြစ်ခဲ့ပါတယ်ကျွန်တော်ကစုမှုအောင်ပါနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုဂျပန်ဧကရာဇ်ညီမတော်တော်ဝင်မင်းသမီးယိုကိုကနေပြည်တော်ရှိနေအိမ်မှာဒီကနေ့မနက်လာရောက်တွေ့ဆုံခဲ့ပါတယ်တွေ့ဆုံချိန်မှာမြန်မာနိုင်ငံနဲ့ဂျပန်နိုင်ငံကြားတူညီတဲ့ယဉ်ကျေးမှုဓလေ့ထုံးတမ်းတွေမြန်မာနိုင်ငံနဲ့ဂျပန်နိုင်ငံကြားချက်ချင်းရင်းနှီးမှုတိုးမြင့်ရေးကိစ္စရပ်တွေဆွေးနွေးခဲ့ကြတယ်လို့အတိုင်ပင်ခံယုံကသတင်းထုတ်ပြန်ပါတယ်ဂျပန်တော်ဝင်မင်းသမီးဟာဒေါအောင်ဆန်းစုကြည်ရဲ့ဖိတ်ကြားချက်အရမြန်မာနိုင်ငံကိုလာရောက်လက်ပတ်နေတာဖြစ်ပြီးမြန်မာနိုင်ငံခရီးစဉ်အတွင်ရွှေဒဂုံဖျားအပါအဝင်မြန်မာနိုင်ငံရဲ့ယဉ်ကျေးမှုနဲ့သမိုင်းဝင်နေရာတွေကိုသွားရောက်လည်လာခဲ့ပါတယ်ရှင်2019ခုနှစ်အကြမ်းဖက်ဖြစ်စဉ်ဖြစ်ပြီးနောက်ပိုင်းနှစ်နှစ်ကြာတဲ့အချိန်အထိမောင်တော်မြို့မှာရှိတဲ့ဈေးဆိုင်တွေရောင်းအားကျဆင်းနေတဲ့အတွက်အခက်အခဲတွေရှိတယ်လို့ဈေးသည်တွေကပြောပါတယ်2012ခုနှစ်နဲ့2019အကြမ်းဖက်ဖြစ်စဉ်ဖြစ်ပြီးနောက်ပိုင်းမောင်နှောမျိုးနယ်ကနေတဆင့်တစ်ဖက်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုလူ9သိန်းလောက်နေရစွန့်ခွာသွားခဲ့တယ်လို့မောင်တော်ခရိုင်အုပ်ချုပ်ရေးစီးရင်တွေအရသိရှိရပြီးတော့အခုလိုနေရစွန့်ခွာမှုတွေရှိတဲ့အတွက်ဈေးဆိုင်တွေမှာဝယ်သူမရှိပဲရောင်းအားကျဆင်းနေတာလို့ဆိုပါတယ်။ဒါကြောင့်ဈေးဆိုင်တွေမှာအရင်ကထက်ရောင်းအား80ရာခိုင်နှုန်းလောက်ကျဆင်းသွားတယ်လို့ဈေးသည်တွေကပြောပါတယ်။တပတ်နိုင်ငံကိုရောက်ရှိနေတဲ့နေရစွန့်ခွာသူတွေပြန်လည်ဝင်ရောက်လာမယ်ဆိုရင်တော့အယောင်းဝယ်တွေပို့ပြီးအဆင်ပြေလာမှာဖြစ်တယ်လို့မြန်မာအစိုးရကပြန်လာဖို့ဆောင်ရွက်ထားပေမဲ့လည်းနေရစွန့်ခွာသူတွေကအများအပြားဝင်ရောက်လာခြင်းမရှိဘူးလို့ဒေသခံတွေကပြောပါတယ်။လက်ရှိမောင်တော်မြို့မှဈေးမှာဈေးဆိုင်ခန်းပေါင်း400ကျော်ရှိတယ်လို့သိရပါတယ်ရှင်။တမတော်နဲ့ရခိုင်တမတော် AA တို့တိုက်ပွဲတွေပြင်းထန်နေတဲ့မင်းပရမြို့နယ်မှာကြေးရွာအသီးသီးကထွက်ပြေးလာတဲ့စစ်ဘေးရှောင်600ကျော်လောက်ဟာစားဝတ်နေရေးအပြင်အနှွေးတွေတွေလည်းအရေးပေါ်လိုအပ်နေပါတယ်ဝနောက်ခွာညိုသတင်းပေးပို့ထားပါတယ်ရှင်ဒီကနေ့ရှပိုင်းကနေတမတော်နဲ့ရခိုင်တပ်တို့တိုက်ပွဲတွေဖြစ်ပွားပြီးနောက်ပိုင်းမှာဒီမင်းပရမြို့နယ်ကဒီကျူလာတူတူများများကနေတော့ဒီတေကန်ကျူလာကိုထွက်ပြေးလာကြတာပါတေကန်ကျူလာမှာဆိုလို့ရှိရင်လက်ရှိဒီဒုက္ခသည်အပြင်600ကျော်နီးနီးပါးပါရှိလာတာဖြစ်ပါတယ်ပြီးခဲ့တဲ့ဒီရပိုင်းတွေကဆိုလို့ရှိရင်တေကန်ကျူလာမှာယာနဲ့ချီပြီးရှိခဲ့တာပါအခုဆိုလို့ရှိရင်ဒီ600နီးနီးပါးပါတို့ဒီမှာလက်ရှိတေကန်ကျူလာမှာရောက်ရှိနေတာဖြစ်ပါတယ်ခင်ဗျာဒီကျူလာကျူလာမှာလူလူစီမှာသူတို့စားဝတ်နေရအပြင်ဒီစားနိုင်ရက်ခါတွေအပြင်တခြားဒီအဝက်ထည်တွေတော်တော်လေးကိုလိုရွက်နေတာတွေ့ရပါတယ်အဆင်မပြေပါဘူး။ဘာဖြစ်လဲဆိုတော့မှဆောင်းရတဲ့လေးမပြေဘူး။အော်လို့ဝေးတူတူတယ်။သဘောလေးဝေးရတယ်၊ကျိုးနော်လေးဝေးပြရတယ်။တော့တယ်လက်တဘူတင်နေတယ်။အဝါဒီမှာလာလို့ဆိုရင်ဒီမှာကဒီသူလူကပြေးမှဆောင်းရမယ်။မပြေမဆောင်းရဘူး။လက်ရှိအချိန်မှာဘေးဖွေးစစ်ကနေလာရောက်ကေဆေးပေးတာတွေရက်ခါထောက်ပံ့မှုတွေမရှိတဲ့အတွက်ပို့အခက်ခဲနဲ့ကြုံနေကြလေလို့ဆိုပါတယ်။ဒီလိုတိုက်ပွဲဖြစ်နေတဲ့အချိန်မှာစပါးရိတ်သိမ်းချိန်ရောက်လာပြီမဲ့မရိတ်သိမ်းနိုင်ပေပြစ်ထခဲ့ရပြီးဆုံးရှုံးမှုတွေလည်းရှိလာနေတယ်လို့ဆိုပါရယ်ဒီဆရာတို့ကအလှခံတယ်ပတ်ပြီးမှဒီစိတ်ဝိရှင်ကိုစောင်းစမယ်ဆိုမှ
်ဆူဆန်းနေပြီးပေးတယ်ပေါ့လူလောက်မှုတော့မရှိဘူးဟိုစာပြေလောက်ပဲပေါ့စာပြေလောက်ပဲလက်ရှိအချိန်ဒီလေအဲ့ဒီဖုံသာကြောင်းဖတ်မှာတိုက်ပွဲတွေဖြစ်နေတာကြောင့်ကျူးရွာတွေကိုမပြန်ရေတော့ပဲဖြစ်နေကြတာပါဆိုတော့အဲ့ဒီကမှမကောမကမှရှိနေတယ်ဒီတောင်တန်းတွေမှာဒီပြီးကြတဲ့တပတ်လောက်ကစပြီးတော့ဒီနေ့အချိန်ဒီတို့တိုက်ပွဲတွေစပယ်မြတ်ထန်တာဖြစ်နေတာဒီလိုဒေသခံတွေကပြောပါတယ်တစ်ဆက်တည်းပါပဲတို့ဒီမင်းမျိုးမျိုးထက်မှာဆိုလို့ရှိရင်ပုံညာယာမကြောက်ပါဒီဒုက္ခတွေအားဖြတ်ဆိုလို့ရှိရင်တို့တို့များဒီရောက်ရှိနေတာဖြစ်ပါတယ်ဥယအားဖြတ်ကတော့နှစ်ယောက်ပန်းဝန်းကျင်လောက်ရှိတာတွေ့ရပါတယ်ခင်ဗျာကျွန်တော်ကဝါနာခွန်ကပါမင်းကနေတရင်ပစ်ဖို့ခါတာဖြစ်ပါတယ်ခင်ဗျာတရုတ်ဆောင်အောင်ရဲထွေးအသက်ခံရမှုမှာဆွဲချက်တင်ခံထားရသူတွေကိုပြောင်းလိုက်တဲ့ပုံမှားဟာအရင်စီရင်တုံးတွေမှာလည်းရှိခဲ့ပြီးလူတွေမှုလို့ပြောင်းလို့မရဘူးလို့ဥပဒေအကြံပေးဦးခင်မောင်မြင့်ကသုံးသပ်ပါတယ်လူမှုကွန်ရက်မှာဟာတာဗီဒီယိုဖိုင်တွေနဲ့နာမည်ကြီးခဲ့တဲ့တရုတ်ဆောင်အောင်ရဲထွေးအသက်ခံရမှုမှာလူသက်မှုနဲ့တရားစွဲဆိုခံထားရတဲ့တန်းထွတ်အောင်ခေါ်တားကြီးအပါအဝင်နှစ်ဦးကိုပုံမှား302ကျော်စောဟန်ခေါ်ကျော်စောကိုပုံမှား302114နဲ့ရန်ကုန်အရှေ့ပိုင်းခရိုင်တရားရုံးမှာဇန်နဝါရီလကဆွဲချက်တင်ထားတာပါဆွဲချက်နဲ့ပတ်သက်ပြီးဆွဲချက်တင်ခံရသူတွေဘက်ကရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်မှာပြင်ဆင်ချက်ရှောက်တင်ခဲ့ပြီးဒီဇင်ဘာ23ရက်ကတန်းထွတ်အောင်ခေါ်တားကြီးအပါအဝင်2ဦးကိုအပြင်းထန်နာကျင်စေမှုပုံမှား325ကျော်စောဟန်ခေါ်ကျော်စောကိုပုံမှား325 114နဲ့ပြောင်းလဲဆွဲချက်တင်အမိန့်ချမှတ်ခဲ့ပါတယ်ဒီဆိုရင်ဘသူကနေပြီးတော့မှပြုတ်လုလိုက်တဲ့တန်ရာကြောင့်ဒီတိတ်ဆုံးမလဲဆိုတာသိရကြကြပေါ်ပေါ်မလာတဲ့အခြေအနေမှာဒီအပြင်းထန်နာကျင်စေမှုတွေပဲဆွတ်ထုတ်ပြီးတော့မှအပြစ်ပေးရမယ်ဆိုတဲ့ရှေ့ကစင်တုံးတွေရှိခဲ့တယ်။ရှိခဲ့တဲ့အတွက်လည်းပဲသူကဒီတောင်းနဲ့နှစ်ကိုကြောင်းလိုက်တာပေါ့နော်။ဒါကတော့သူကလူတွေမှုလည်းကြောင်းလို့မရဘူး။လူတွေမှုဆိုတာကြတော့လူတွေမှုရဲ့အဓိပ္ပာယ်ကြတော့တမင်ရွယ်ချက်နဲ့တတ်တာမျိုးမဟုတ်ပဲနဲ့မတော်တဆရွယ်ချက်မရှိဘူးပေါ့။အင်တက်မရှိပဲနဲ့တိတ်ဆုံးသွားတာမျိုးအဲ့လိုမျိုးမှလူတွေမှုလို့ခေါ်တာပေါ့ဆိုကြပါစို့ကျွန်တော်တို့ကိုရုပ်ရည်ကားတိုက်ပြီးတော့တည်သွားတယ်သူ့ကိုတတ်ဖို့ကြံရတဲ့မရှိဘူးကားတိုက်ပြီးတော့တည်သွားတယ်တည်သွားတယ်ဆိုရင်ဒါရင်းမခင်မခင်မောင်းနေမှုတော့38နဲ့ကိုတည်သွားတဲ့အတွက်တော့လေလူတွေမှုဆွဲတာပေါ့ပြောင်းလိုက်တဲ့ပုံမှား325ဟာအမြင့်ဆုံးပြစ်ဒဏ်အနေနဲ့ထောင်ဒဏ်9နှစ်အထိချမှတ်နိုင်ပြီးအာမခံလျှောက်ထားနိုင်တယ်လို့သိရပါတယ်ပြစ်ဒဏ်ကတော့အမြင့်ဆုံးချမှတ်နိုင်တဲ့ပြစ်ဒဏ်က9နှစ်ပေါ့ဗျာခန္ဓာနှစ်ဆိုတော့ဒီအမခန်နဲ့ပတ်သက်လို့ကသမာအားဖြင့်ပြန်လာလာ၃နှစ်အထက်ဆိုလို့ရှိရင်ဒီအမခန်မရနိုင်ဘူးလို့ဒီလိုတတ်မှတ်တာပေါ့ထို့တော်လည်းတော့25နာရီအမခန်ပြင်းနေတယ်လို့ပြောထားတဲ့အတွက်တရားရုံးရဲ့စင်ရှင်တုံတရားအရာပေါ့တရုတ်ဆောင်အောင်ရဲထွေးဟာ2019ခုနှစ်ဒီဇင်ဘာလ31ရက်ညပိုင်းကသင်္ကန်းကျွန်းမြို့နယ်က The One Entertainment မှာလူတစုရဲ့ဝိုင်းဝန်းရိုက်နှက်မှုကြောင့်ခေါင်းမှာဒဏ်ရာရရှိပြီးဒီမှာ2018ခုနှစ်ဇန်နဝါရီလ2ရက်ကတည်ဆုံသွားခဲ့ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတန်းထွတ်အောင်ခေါ်တားကြီးအပါအဝင်3ဦးကိုဖမ်းဆီးပြီးတော့ပုံမှန်302နဲ့တရားစွဲဆိုတင်ပို့ခဲ့တာ။တရားလိုပြတက်တေတချို့ကိုစစ်ဆေးခဲ့ပြီးတဲ့နောက်တက်တေမခိုင်လုံဘူးဆိုပြီးအမှုကိုရုပ်သိမ်းပေးခဲ့ပါတယ်။အခုလိုအမှုရုပ်သိမ်းခဲ့တာကြောင့်လဲရန်ကုန်တိုင်းဒေသကြီးဥပဒေချုပ်ဦးဟန်ထူးအပါအဝင်6ဦးအာဂရီလိုက်စားမှုတိုက်ဖျက်ရေးဥပဒေနဲ့တရားစွဲဆိုခံထားရပါတယ်ရှင်။ရခိုင်ပြည်နယ်မောင်နှောမြို့မှာဒေသခံရခိုင်လူငယ်အဖွဲ့တွေပူးပေါင်းပြီးမြို့တွင်လှည့်လည်အမိုက်ကောက်ခဲ့ကြပြီးတော့ငြိမ်းချမ်းရေးနဲ့တရားမျှတမှုအလိုရှိတဲ့အကြောင်းတောင်းဆိုခဲ့ကြပါတယ်။ဒီဇင်ဘာ15ရက်ကကြာရောက်တဲ့45နှစ်မြောက်ရခိုင်ပြည်နယ်နေ့အထိုင်းအမှတ်လှုပ်ဆောင်ခဲ့တာဖြစ်တယ်လို့အနောက်တကားရခိုင်လူငယ်အဖွဲ့ခေါင်းဆောင်ကိုမောင်လှကျော်ကပြောပါတယ်။ငြိမ်းချမ်းရေးနဲ့တရားမျှတမှုအတွက်တောင်းဆိုခြင်းပြီးအခုလက်ရှိဖြစ်ပွားနေတဲ့ရခိုင်ပြည်နယ်တိုက်ပွဲတွေနဲ့ပတ်သက်လို့မတရားတည်ခဲ့ရသူတွေနဲ့မတရားနှိမ်ပန်းနှိပ်စက်ဖမ်းဆီးချုပ်နှောင်ခံထားရသူတွေအတွက်တပ်ဆိုင်ရာတာဝန်ရှိသူတွေကတာဝန်ယူမှုတာဝန်ခံမှုရှိစေချင်တယ်လို့လည်းဆိုပါတယ်။အခုလှုပ်ရှားမှုကိုရခိုင်လူငယ်မျိုးဆက်တစ်ကွန်ရက်နဲ့အနောက်တကားရခိုင်လူငယ်အဖွဲ့တို့ပူးပေါင်းပြီးလူငယ်30ကျော်ကမောင်နှောမျိုးတပတ်အမိုက်ကောက်ခဲ့ကြတာလည်းဖြစ်ပါတယ်။ရခိုင်ပြည်နယ်တွင်တပ်မတော်နဲ့ရခိုင်တပ်မတော် AA တို့အကြားဖြစ်ပွားနေတဲ့တိုက်ပွဲကာလမှာAA နဲ့ပတ်သက်ဆက်နွယ်တယ်ဆိုပြီးတော့ဆွဆွဲတရားဆွဲဆိုခံရသူပေါင်း900ကျော်အထိရှိနေပါတယ်ရှင်အသက်မပြည့်သေးတဲ့လူငယ်အပါအဝင်လူ3ဦးကိုပင်လယ်ကြားဖောင်လုပ်ငန်းခွင်အတွင်းကိုလိန်လယ်ပို့ဆောင်ခဲ့တဲ့လူပွဲစားကိုအမှုဖွင့်လှစ်တိုင်ကြားရမှာအမှုဖွင့်လှစ်ပေးခြင်းမရှိတဲ့ဘီလင်းမျိုးမရဲစခန်းမှုကိုတပ်ဆိုင်ရာတာဝန်ရှိသူတွေစီတင်ပြတိုင်ကြားထားတယ်လို့သိရပါတယ်
လူပွဲစားကကုန်းပေါ်ငချောက်ထန်းကုန်ထန်းအလုတ်ကင်ရမယ်လို့ပြောဆိုပြီးပင်လယ်ကြားဖောင်လုပ်ငန်းဝင်ကိုပို့ဆောင်ခဲ့တဲ့အပြင်လုံအားကငွေတွေကိုလည်းကြိုတင်ထုတ်ယူသွားခဲ့တာနဲ့ပတ်သက်ပြီးတော့အမှုဖွင့်လှစ်ပေးခြင်းမရှိတဲ့ဘီလင်းမြို့မှရဲစခန်းမှုကိုနှစ်ထောင်ဆက်ကိုနိုဝင်ဘာ25ရက်နေ့ကနိုင်ငံတော်အတိုင်ပင်ခံနိုင်ငံတော်သမ္မတနဲ့ရဲချုပ်အပါအဝင်သက်ဆိုင်ရာတာဝန
ကရင်မျိုးဆက်ကျောင်းသားများရဲ့လူမှုဖွံ့ဖြိုးရေးအသင်းနဲ့ရေးမျိုးနည်းမြေကန်သတင်းမီဒီယာသမားတွေရဲ့အကူအညီနဲ့ဒီဇင်ဘာ၁၀ရက်နေ့မှာပြန်ပြီးကတင်နိုင်ခဲ့ပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဘီလင်းရဲစခန်းကိုTVB ကတွားရောက်သတင်းရယူရမှာလက်ခံမတွေ့ဆုံနိုင်ဘူးလို့စခန်းမှုကတာဝန်မှုကနေတဆင့်ပြန်ပြီးပြောကြားခိုင်းခဲ့ပါတယ်ရှင် ဟေးဟာဘာဘာပြန်လာပြီဘာဘာဟိုဒီမိုးလန်လာမှာလားသွားပါဘောခုမှလောက်ပြန်လာပြန်မအောင်လားဟာလောက်ကတော့အပြော့ပါမင်းလေးသွားမယ်ဟောက်ရှောင်းမပေးနဲ့လားမော်ရီယာမင်းကိုအားသေးမှာတက်ဆောင်တဲ့ဖြစ်တဲ့ဗီတာမင်ဆက်တမျိုးပါဝင်ပါတယ်ဒါပြင်ခန္ဓာကိုယ်အတွက်မရှိမဖြစ်လိုအပ်တဲ့အမိုင်နိုအက်ဆစ်လည်းပါဝင်ပါတယ်တမီးတို့အဖေတော့သူ့မျိုးတွေရှိမှာပြည်စံလုံးနေဒါကြောင့်မလို့သူ့မျိုးအခုလိုမျိုးကျန်းမာပျော်ရွှင်နေတာပေါ့မော်ဒာမင်းဖို့အားသေးကြောင့်မိမိမီးတွေတဲ့ခုလိုမျိုးကျန်းမာနေတာပေါ့မစင်တော့ကလေ all generation မော်ရီယာမင်းမဲပြည့်ပြည့်တဲ့နေ့တွေမှာချွေးရွှဲရီချွေးနဲ့စုတွေထွက်လာတာပေါ့မိမိရဲ့တနခါရောအသေးသဘောစနစ်ကားဆွမ်းကချွေးနဲ့စုမျိုးဆွေရီကြာစီချောက်တူခံစားမှုနဲ့တူ28နာရီကြာကွယ်ပြီးတာကြောင့်ရုံချင်းမှုပြည့်နေပေါ့အမျိုးသားပေါင်းမျိုးသမီးပေါင်းမှရနိုင်နေမိမိရဲ့တနခါရောအသေးဘေးထွက်ဆိုးချက်မရှိရုံကြည်စွာသုံးဆွဲကြည့်လိုက်ရင်မဟိတ်တီစေးတိုက်ရဲ့နမဲကျော်အစေးစွမ်းအရက်ချက်တဲ့ကိုကိုရဲ့ဆောင်းချလိန်ချင်လိန်ထမော်လမြိုင်မျိုးကဒေါက်တာအေးစော်ထွန်းနဲ့အသက်3နှစ်ခွဲအရွယ်တားကလေးစတုတမုံတို့နှစ်ဦးပျောက်ဆုံးနေမှုဟာဒီဇင်ဘာလ15ရက်နေ့ဆိုရင်10ရက်မြောက်သွားပြီဖြစ်ပေမဲ့လည်းတဲလွန်စတစုံတရာမတွေ့ရသေးဘူးလို့ရက်တပ်ဖွဲ့နဲ့မိသားစုဝင်တွေကပြောပါတယ်သူတို့တားအဖ2ဦးဟာဒီဇင်ဘာလ5ရက်နေ့ညနေ10နာရီခွဲအချိန်လောက်မှာမော်လမြိုင်ဖက်ခင်းလန်းရှိအေယာဝတီစားတောက်ဆိုင်မှာမိဆွေ3ဦးကိုတွားရောက်တွေ့ဆုံခဲ့တာဖြစ်ပါတယ်စားတောက်ဆိုင်ကနေနေအိမ်အပြန်လမ်းမှာသားဖ2ဦးအပြင်စီးသွားတဲ့ကားပါပျောက်ဆုံးနေတာပါအခုခါသူတို့သားဖပျောက်ဆုံးနေမှုကိုရှာဖွေမှုတွေဇက်တိုက်လှုပ်ဆောင်နေပေမဲ့တဲလွန်စဒီစုံတရားမတွေ့ရသေးဘူးလို့ဒေါက်တာအေးစော်ထွန်းရဲ့ရောက်ဖဖြစ်သူကိုအောင်သူဟင်းက TVB ကိုပြောပါတယ် CCTV မှတ်တမ်းတွေအရဒေါက်တာအေးစော်ထွန်းဟာစားတောက်ဆိုင်ကနေနေအိမ်ကိုအပြန်မော်လမြိုင်မြို့မြိုင်းသားယာတိုင်းရင်းစေးရုံနာအရောက်မှာစပြီးတော့ပျောက်ဆုံးနေတာပါဒေါက်တာအေးစော်ထွန်းနဲ့သားဖြစ်သူပျောက်ဆုံးမှုကိုရှာဖွေတာတွေဇက်တိုက်လှုပ်ဆောင်နေပေမဲ့လည်းထူးခြားမှုတစုံတရာမတွေ့ရသေးဘူးလို့မော်လမြိုင်မြို့မှုပုံနယ်မြေရဲစခန်းတာဝန်ရှိသူက DVB ကိုပြောပါတယ်ရှင်စပင်းစရန်တင်ဆင်းရဲမွဲတွေဒုက္ခရောက်နေကြတဲ့လူမျိုးပေါင်းစုံကလေးငယ်တွေအတွက်ပညာသင်ကြားနိုင်ဖို့ဖွင့်လှစ်လိုက်တဲ့စီဆိုင်မြို့နယ်နောင်ထွန်ဒေသပန်းပြိုလက်ပရဟိတဘောရာဆောင်ဟာအစားအသောက်အရေးပေါ်လိုအပ်နေပါတယ်အစိုးရထောက်ပံ့မှုမရှိတဲ့နောင်ထွန်ပန်းပြိုလက်ပရဟိတဘောရာဆောင်ဟာကလေးတွေများလာတာကြောင့်နေ့စဉ်အစားအသောက်အတွက်အခက်အခဲကြုံနေရတာပါရှမ်းကယားနယ်ဆက်ပုံချောင်းအရှိဘက်မှာရှိတဲ့မောက်မယ်မြို့နယ်အတွင်းစစ်ဘေးဒဏ်သင့်ပြည်သူကလေးငယ်တွေပညာသင်ကြားနိုင်ဖို့ငြိမ်းချမ်းရေးယူထားတဲ့ရှမ်းပြည်လူမျိုးပေါင်းစုံလွတ်မြောက်ရေးအဖွဲ့ရလလဖအဖွဲ့က2022ခုနှစ်ကစတင်တည်ထောင်တာပါအဓိကအခက်အခဲကတော့ငွေကြေးမပြည့်စုံတာကလေးတွေများလာတဲ့အတွက်နေရာထိုင်ခင်းလုံလောက်မှုမရှိတာအစားအသောက်ခက်ခဲတာတွေကြုံတွေ့နေရပါတယ်
ပြည်တွင်းပြည်ပ NGO INGO တွေလာရောက်ကူညီထောက်ပံ့မှုမရှိသလိုအစိုးရဘက်ကလည်းကူညီပေးတာမရှိဘူးလို့သိရပါတယ်။ပန်ပြိုလက်ပရဟိတဘောရာဆောင်စတင်တီထောင်စင်ကလေးကဒေဝုဆရာတော်ဦးသူမင်္ဂလာကလာစဉ်ပုံမှန်ထောက်ပံ့မှုရှိနေပြီးနိုင်ငံသားရောက်ចောင်းသားတက်မတော်ရဲဘော်အချို့ထောက်ပံ့မှုနဲ့ဆက်လက်ရည်တည်နေရပေမဲ့လုံလောက်မှုမရှိတော့ဘူးလို့သိရပါတယ်။ဘောရာဆောင်အတွင်းမှာညအစာကြက်ဝိုင်းသာရှိပြီးအတန်းချောင်းကိုနောင်ထောအထကအချောင်းကိုတွားပြီးတော့ပညာသင်ယူနေရပါတယ်။ဘောရာစတင်တီထောင်စင်ကအယောက်40ကျော်သာရှိပြီးတစ်နှစ်ထက်တစ်နှစ်ကလေးတွေတိုးလာတာမှအခုဆိုရင်120ကျော်အထိရှိလာပါတယ်ရှင်။နေရာဒေသမရွေးကလေးငယ်တိုင်းကျောင်းတက်ပညာသင်ကြားနိုင်ဖို့အတွက်လက်မှတ်ကောက်ခံတဲ့ကမ်ပိန်းတစ်ခုရန်ကုန်မြို့မှာပြုလုပ်ခဲ့ပါတယ်။နူရာသတင်းပေးပို့ထားပါတယ်ရှင်။ကလေးတိုင်းနေရာထဲမှာကျောင်းတက်ပညာသင်ကြားနိုင်ဖို့အတွက်ရွယ်ပြီးကဘာလုံးဆိုင်ရာလှုပ်ရှားမှုလက်မှတ်ကောက်ခံတာကိုဒီဇင်ဘာလ16ရက်နေ့ကမြန်မာပလာဇာမှာပြုလုပ်ခဲ့ပါတယ်။Every child everywhere in school ကဘာလုံးဆိုင်ရာစီယုံလှုပ်ဆော်ရေးလှုပ်ရှားမှုဟာကဘာသုံးမှာရှိတဲ့ကလင်းငယ်တွေရဲ့ပညာရေးအခွင့်အရေးတွေရရှိရေးကိုအဓိကပြတ်မှတ်ထားတာဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံမှာလည်းဝန်လံခေါင်ဖျားတဲ့ဒေသတွေနဲ့တိုင်းဒေသအချို့တွေမှာလည်းကလင်းငယ်တွေပညာသင်ကြားခွင့်အခွင့်အလမ်းတွေပျောက်ဆုံးနေတဲ့အတွက်အားလုံးပူးပေါင်းကူညီဖို့တိုက်တွန်းကြပါရစေ။လူငယ်လူရွယ်တိုင်းကလေးသူငယ်တိုင်းမှာလည်းတန်ဖိုးဖျားလို့မရတဲ့အစွမ်းပကားလည်းရှိရလေ။နော်။သူတို့မှာရှိနေတဲ့အရေးအသွေးတွေပေါင်းပြီးတော့ဒီစာပေဖတ်တဲ့ပညာကျောင်းနေတဲ့ပညာရည်ရှင်တွေဖတ်ပေါင်းလိုက်မယ်ဆိုတော့ဒီကလေးသူငယ်တွေရဲ့ဒီအစွမ်းစားတွေလှုပ်ဆောင်မှုတွေဟာကျွန်တော်တို့ဒီမြို့ရွာတွေရပ်ကွက်တွေလူမှုအဖွဲ့အစည်းတွေနိုင်ငံတော်ကိုအများကြီးအထောက်အကူဖြစ်မယ်။နောက်ပြီးတော့ပမာပြည်မှာလည်းတကယ်ကိုဒီတန်ဖိုးရှိတဲ့လူဆွမ်းအရင်မြစ်တွေပေါ်ထွက်လာမှာဖြစ်ပါတယ်နော်။ဒီလက်မှတ်ကောက်ခံကြကိုအော်တိုဘာလကစတင်ကောက်ခံခဲ့တာဖြစ်ပြီးကောက်ခံရရှိထားတဲ့လက်မှတ်တွေကိုလည်းသက်ဆိုင်ရာအစိုးရဌာနအစစ်အစင်ကိုလည်းတင်ပြသွားမယ်လို့ဆိုပါရယ်။ကလင်းငယ်တွေဟာနာကပ်ဖြစ်တဲ့အတွက်ကလေးတိုင်းပညာသင်ကြားနိုင်ဖို့အရေးကြီးတယ်လို့ကမ်ပိန်းမှာပါဝင်သူတူဦးကပြောပါရယ်။ကလေးတွေကတကယ်တော့စတင်ရမယ့်ရွယ်ပါ။အခုဆိုကျွန်တော်တို့ဒီနိုင်ငံမှာလည်းစစ်တွေဖြစ်နေကြတယ်ပေါ့နော်။ဒီနေဆက်ဒေသတွေမှာဖြစ်နေတော့တချို့တွေဆိုရင်ကျောင်းတက်ဖို့ဘလို့မှဟိုတက်ဖို့အဆင်မပြေဘူးပေါ့နော်။ကျောင်းနေရာမရှိရတဲ့ပြီးဟိုဟာဒုက္ခဖြစ်နေကြတယ်ပြီးစစ်ဖြစ်နေကြတယ်ဆိုတော့အဲ့လိုနေရာတွေမှာရှိတဲ့ကလေးတွေကဒီမှာမြို့မှာရှိတဲ့ကလေးတွေအများကြီးနှိမ့်ကြပါပါတယ်။အဲ့တော့တကယ်တကယ်ကလေးတိုင်းကပညာရေးကအရေးကြီးပါတယ်။ပညာတတ်မှပဲကျွန်တော်နိုင်ငံကကိုမျိုးတိုးတက်လာမှာဖြစ်တဲ့အတွက်ကလေးတွေကအကြောင်းမှာရှိနေတင်ပါတယ်နော်။ ETRI International ကနေ2020ပြည်နှစ်ဇွန်လအထိလက်မှတ်ပေါင်းတန်တန်းစုဆောင်းပြီးအမေရိကန်ပြည်ထောင်စုမှကမ်ပိန်းစတင်ခဲ့တာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကဘာလုံးဆိုင်ရာညီလာခံမှလည်းတင်ပြသွားမယ်လို့သိရပါဗျ။လက်ရှိကဘာသဝန်းမှာကလေးငယ်ပေါင်း162တန်းဟာပညာသင်ကြားနိုင်ခွင့်အခွင့်အလမ်းတွေဆုံးရှုံးနေပါဗျ။ကျွန်မနူရာပါ။စကိုင်းတိုင်းဒေသကြီးအစိုးရလွှတ်တော်တရားရေးနဲ့ကောလင်းမြို့နယ်ပြည်သူလူထုတွေ့ဆုံပွဲကိုဒီဇင်ဘာလ15ရက်နေ့ကကောလင်းမြို့မှာပြုလုပ်ခဲ့ပါဗျ။ဒီတွေ့ဆုံပွဲမှာကောလင်းမြို့ဒေသခံတဦးကမြို့နယ်တွင်မူရစေဝါပေါများနေပြီးလူဆွမ်းအားအရင်အမြစ်တွေလည်းဆုံးရှုံးနေတာကြောင့်ထိထိရောက်ရောက်တားဆီးပေးနိုင်ဖို့ကိုမူရစေသုံးဆွဲရမှာတုံးတဲ့ဆေးထိုးအပ်တွေပြသပြီးတော့တောင်းဆိုခဲ့ပါတယ်။ဒါအပြင်တခြားတဦးကလည်းကလေးလေးတွေအထိမူရစေဆွဲနေတာကိုထိထိရောက်ရောက်ကာကွယ်နှိမ်နှင်းပေးဖို့တောင်းဆိုခဲ့ပါသေးတယ်။ကောလင်းမြို့ကလူထုတွေ့ဆုံပွဲမှာမူရစေကိစ္စအပြင်ပြည်သူ20ကျော်ကဒေသဖွံ့ဖြိုးရေးတရားစီရင်ရေးလဲရမြေကိစ္စတွေကိုလည်းတင်ပြမေးမြန်းခဲ့ကြပါတယ်ရှင်။ဖြောပြေးရေးအစီအစဉ်တွေပါဝင်မဲ့ night market ကိုမော်လမြိုင်ကန်နာလန်းမှာစတင်အကောင့်ထဲပေါ်တည်ဆောက်နေပါတယ်ဇော်လွင်ထုတ်သတင်းပေးပို့ထားပါတယ်ရှင်ဒီစီမံငင်းကိုမွန်ပြည်နယ်အစိုးရအဖွဲ့ကမော်လမြိုင်ကန်နာလန်းအပိုင်း6မှာကောင်ထဲပေါ်နေတာဖြစ်ပြီးလက်ရှိမှာတော့လမ်းတိုးချက်ခြင်းအပြင် platform ပြုပြင်မှုတွေစတင်လှုပ်ဆောင်နေပြီဖြစ်ပါတယ်ဒီ night market ဟာညပိုင်းအပန်းဖြစ်လို့ရအောင်ရည်ရွယ်ဆောင်ရွက်နေတာဖြစ်ပြီးဖြောပြေးရေးအစီအစဉ်တွေပါထည့်သွင်းဆောင်ရွက်သွားဖို့စီစဉ်ထားတယ်လို့မွန်ပြည်နယ်စီပင်သာရေးအဖွဲ့ဒုတိယအင်ဂျင်နီယာမှုကြီးကပြောပါတယ်ตัวโหไนท์วอล์กอินสตรีทป่ะเนาะโหตัวซีนี่แหละဖြစ်มั้ยအများပြည်သူညနေပိုင်းညနေခင်းตัวလမ်းလျှောက်ပန်းဖြည့်လို့ရတဲ့နေရာမျိုးလေးတခုဖန်တီးဖို့အတွက်ဆိုတော့ဟိုလုပ်နေတာပေါ့အဲ့မှာဘာပါလဲဆိုဖြိုးပြီးဖြိုးပြီးပဲပိုင်းနေပါလားဖြိုးပြီးပိုင်းဆိုစီဟိုစီပင်ပိုင်းမြေွက်ရှိတယ်အဲ့ညောင်လေးပြင်တောက်တာလေးပါအဲ့မြေွက်တဲ့မှာဟိုဒီဖြိုးပြီးလုပ်လို့ရအောင်ဆက်စင်တွေတခုဆောက်တာဒါပြန်ဒီ night market မှာဈေးဆိုင်ကံပေါင်း100လောက်နဲ့စတင်ဖွင့်လှစ်နိုင်အောင်စီစဉ်ဆောင်ရွက်နေတာဖြစ်ပြီးလာရောက်ပန်းဖြစ်တဲ့သူတွေအဆင်ပြေစေဖို့အများသောအင်တာနက်စီကံထိန်းသိမ်းရုံးတွေကိုပါထည့်သွင်းတည်ဆောက်သွားမယ်လို့ဆိုပါတယ်ဒီ night market ဟာခီးသွွားလုပ်ငန်းကိုမြှင့်တင်ဖို့အတွက်ရည်ရွယ်ဆောင်ရွက်ရတာဖြစ်တဲ့အပြင်
FDA ထောက်ခံချက်နဲ့အညီတန်ဆင်းတဲ့အစားအသောက်တွေရရှိအောင်ဖန်တီးပေးသွားမယ်လို့မော်ဘီနယ်ရသုံးမှန်းချေငွေစင်ဦးစီးဌာနညွှန်ကြားမှုကပြောပါတယ်ဟိုခရီးသွားလုပ်ငန်းကိုလည်းဆွဲဆောင်တာပေါ့နော်ခရီးသွားလာတော့ဒီဟိုတယ်ဒီမှာလာပြီးတည့်တဲ့နိုင်ငံသားတွေရှိတယ်ရှိတဲ့အခါမှာဒီလူတွေကနေပြီးတော့ညဘက်တွေမှာဒါဟိုနေသွားပြီးလာပြီးအစားအသောက်တွေမရှိကြအောင်မော်လမြန်ရဲ့နေချာရလဲကိုနိုင်စင်တယ်တချို့နာမည်ကြီးဆိုင်တော်တော်များများတယ်ပိတ်ကြတာများတယ်ပေါ့နော်အဲ့လိုဖြစ်တဲ့အခါကျတော့အဲ့လိုမျိုးဟိုနေစားစရာတောက်စရာတခုရှိတယ်နောက်တော့လာရောင်းတဲ့နေရာတွေမှာလည်းအဲ့လိုမျိုးကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုဖန်တီးပေးခြင်းတာဒါပြန်ဒီနိုင်မာကတ်မှာလာရောက်ရောင်းချမဲ့ဈေးသက်တွေကိုဆောက်လွှာခေါ်ယူသွားမှာဖြစ်ပြီးရွေးချယ်စီစစ်မှုတွေကိုတော့မွန်ပြည်နယ်အစိုးရအဖွဲ့ကလှုပ်ဆောင်သွားမှာဖြစ်ပါတယ်မော်ပြည်မှာတော့အခုခါကနားလမ်းမှာရေပေါ်ဈေးတစ်ခုကိုဖွင့်လှစ်ထားတာဖြစ်ပြီးအခုဖွင့်လှစ်မဲ့နိုင်မာကတ်ခေါ် Night Hockey Street ကိုလာမဲ့ဇန်နဝါရီလမှာစတင်ဖွင့်လှစ်သွားဖို့စီစဉ်ထားတာပါကျွန်တော်ဇော်လွင်ထွက်ပါတိုက်ကြီးမြို့နယ်ချင်းကုန်းကျေးရွာအုပ်စုနဲ့တနတ်ချောင်းကျေးရွာအုပ်စုအတွင်းမှာရှိတဲ့ကျေးရွာတွေကိုလွန်ခဲ့တဲ့တလဝန်းကျင်ကစပြီးဆင်တွေဝင်ရောက်ပြီးတော့စိုက်ခင်းတွေလည်းဝင်ရောက်စားတောက်ဖျက်ဆီးခဲ့တာကြောင့်စိုက်ခင်းဧက50ကျော်ပျက်စီးဆုံးရှုံးတယ်လို့ဒေသခံတွေကပြောပါတယ်။လွန်ခဲ့တဲ့တလဝန်းကျင်ကစတင်ပြီးနေ့စဉ်ဆင်တစ်ကောင်ကနေ9ကောင်အထိဝင်ရောက်နေပြီးဒေသခံတွေကမောင်းထုတ်ပေမဲ့လည်းခဏလောက်သာပြန်ထွက်သွားကမကြာခဏပြန်လည်ဝင်ရောက်လာနေတယ်လို့ဆိုပါတယ်။အဲ့ဒါကြောင့်ဒေသခံတွေအနေနဲ့တယောက်တည်းသွားလာလို့မရပဲလူအင်အား20ကျော်30နီးပါးနဲ့သွားပြီးဆင်တွေကိုကင်းဆောင်မောင်းထုတ်နေရတယ်လို့ပြောပါတယ်ဆင်တွေကျေးရွာအတွင်းကိုဝင်ရောက်လာမှုဟာအရင်နှစ်တွေကထက်ပိုဆိုးလာနေပြီးကျေးရွာတွင်ကနေအိမ်တွေတည်းအထိဝင်ရောက်မှုတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်မြန်မာတစ်ထုတ်လုပ်ရေးလက်အောက်မှာရှိတဲ့မြိုင်ဟေဝန်ဆင်စခန်းကဆင်ဦးစီးတွေအနေနဲ့လာရောက်မောင်းထုတ်ပေးနေပေမဲ့ခဏသာမောင်းထုတ်နိုင်ပြီးကျေးရွာတွေကိုမကြခဏပြန်လည်ဝင်ရောက်လာတယ်လို့သိရပါတယ်ရှငကျောင်းအောင်ဆန်းရုပ်ရှင်ရိုက်ကူးမှု50ရာခိုင်နှုန်းရိုက်ပြီးသွားပြီလို့ဒါရိုက်တာလူမင်းကပြောပါတယ်တင်းတင်းစော်သတင်းပေးပို့ထားပါတယ်ရှင် of life and approach which is so revealing and refreshing at the same time and you must ကျောင်းအောင်ဆန်းရဲ့အထုပ်ပတ်တီကိုပြန်လဲပုံဖော်ထားတယ်အောင်ဆန်းရုပ်ရှင်ကိုဒီနေ့စတင်မာလာအကုန်ပိုင်းလောက်ကစတင်ရိုက်ကူးခဲ့ကြတာပါဇက်ဝင်ငန်းစုစုပေါင်း118ခန်းပါဝင်ပြီအခု3လလောက်အတွင်းမှာပဲရုပ်ရှင်ရဲ့ဇက်ဝင်ငန်း53ခန်းကိုရိုက်ကူးပြီးဖြစ်လို့ရုပ်ရှင်ရဲ့50ရာခိုင်နှုန်းနီးပါးရိုက်ကူးပြီးဖြစ်တယ်လို့ဆိုပါတယ်53စင်းရိုက်ကူးပြီးသွားပါပြီဆိုတော့တစ်ဝက်နီးပါးရိုက်ကူးပြီးသွားပြီလို့တော့ဆိုရမှာဖြစ်ပါတယ်ကျွန်တော် serial light ပဲရိုက်သွားပါတယ်ဗိုလ်ချုပ်တက္ကသိုလ်ကျောင်းသားဘဝပြီးတော့နိုင်ငံရေးသမားဘဝပြီးတော့ဟိုရဲဘော်3ချိန်ဘဝအခုရဲဘော်3ချိန်အထိပြီးသွားပါပြီဗိုလ်ချုပ်ဆန်ရုပ်ရှင်ထွက်ပေါ်လာဖို့အတွက်2012ခုနှစ်လောက်ခတဲ့ကစတင်ပြင်ဆင်နေကြတာဖြစ်ပါတယ်ခုနှစ်နှစ်လောက်အချိန်ယူထားပြီးဖြစ်လို့ရုပ်ရှင်ကိုတမိုင်းတွင်မဲ့ဇာတ်ကားခုဖြစ်အောင်ရိုက်ကူးထုတ်လုပ်ပေးဖို့နဲ့လုပ်ငန်းအစီအစဉ်တွေတရားရေးဆွဲလုပ်ဆောင်မှုသာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကအတည်ပြုပြောကြားထားပါတယ်ခုနှစ်နှစ်လောက်ပြီခုနှစ်ချောင်းကဘုရားတကယ်ရောက်ပါပြီခုနှစ်ရောက်ပါပြီပြီးတဲ့အချိန်မှာဇာတ်ကားကတက်နေတယ်ခင်ဗျာတက်နေတာရတော့မြေကိုရတော့ဒီကနာဘုရားတို့စင်မွန်ချိုးကြီးအဲ့ဒီကနာမေအကျိုးမင်းစကားကခိတာပေါ့အကြီးရပါဘူးအလို့ရှင်ကိုသူ့တော်လေးပြောမယ်ပြင်းစကားရတယ်ဘုရားဟိုရှိထွက်သွားပြီဘယ်တော့ဆောလာဟုတ်တော့ငါ့ချိလာကူကိရရပါတယ်နောက်ပိုင်းကလည်းစပ်ပြီးတော့အချိန်လေးယူလို့ကပြင်းပြင်းစင်စင်ကြီးနေတယ်ခဲ့နေတယ်အောင်ဆန်းရုပ်ရှင်မှာပါဝင်တဲ့ဘိုနေဝင်းနေရာမှာလည်းအရင်ကတရုတ်ဆောင်နိုင်တိုင်းပါဝင်တရုတ်ဆောင်မှာဖြစ်ပေမဲ့အကြောင်းမျိုးကြောင့်တရုတ်ဆောင်အောင်မင်းခန့်ကိုပြောင်းလဲခဲ့ရတယ်လို့ဒရိုက်တာလူမင်းကဆိုပါတယ်။ဘိုချောင်ဆန်းရုပ်ရှင်ကိုမြန်မာရုပ်ရှင်နှစ်တရာပြီမှပြသနိုင်အောင်ကြိုးစားနေပေမဲ့လည်းကွန်ပျူတာအထူးပြုလုပ်ချက်တွေများနေတာဖြစ်လို့ရိုက်ကူးတိဖြတ်မဲ့အပေါ်မူတည်တယ်လို့သိရပါတယ်။ကျွန်မတင်းမျိုးတော့ပါ ရခိုင်မျိုးနယ်စုဝင်
တတိုင်းရင်းသားတွေရဲ့ရိုးရာဓလေ့ပြခန်းကိုဒီဇင်ဘာလ15ရက်နေ့ကရန်ကုန်တိုင်းတာကေတမြို့နယ်တိုင်းရင်းသားကျေးရွာမှာပြုလုပ်ခဲ့တဲ့45နှစ်မြောက်ရခိုင်ပြည်နယ်နဲ့အခမ်းအနားမှာဖွင့်လှစ်ပြသခဲ့ပါတယ်။အဲ့ဒီပြပွဲမှာတပ်လူမျိုးတွေရဲ့ရိုးရာဓလေ့မင်္ဂလာဆောင်အခမ်းအနားဓလေ့ထုံးနှံပြင်ဆင်တာတောင်ယာစဘာစိုက်ပျိုးရိတ်သိမ်းရမှာအသုံးပြုတဲ့ဓလေ့ရင်ကျင်းမှုတွေအပါအဝင်ရိုးရာဓလေ့စုစုပေါင်း17မျိုးကိုပြသနိုင်ခဲ့တယ်လို့တပ်လူငယ်ဖွံ့ဖြိုးတိုးတက်ရေးအသင်းရန်ကုန်အတွင်းမှူးကပြောပါတယ်။အဲ့ဒီပြပွဲမှာရခိုင်တိုင်းရင်းသားမျိုးနွယ်စုဝင်တွေဖြစ်တဲ့မရိုခမီဒိုင်းနဲ့မရမာသက်ရခိုင်စတဲ့ရိုးရာရင်ကျေးမှုပြကန်းတွေကိုလည်းပြသထားခဲ့ပြီးရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမြင့်သိန်းနဲ့ရခိုင်တိုင်းရင်းသားရဲရဝန်ကြီးဦးစော်အေးမောင်တို့တက်ရောက်လေ့လာကြည့်ရှုခဲ့ကြပါတယ်။မြန်မာတနိုင်ငံလုံးမှာတက်လူမျိုး 9,000 ကျော်ရှိပြီးရခိုင်ပြည်နယ်အတွင်းကကျေးရွာ 20 ကျော်မှာအဓိကနေထိုင်ကြပါတယ်ရှင်။ကျွမ်းကျင်လှုပ်သားရှာပါမှုဟာနိုင်ငံခြားရင်းနှီးမြှုပ်နှံမှုအတွက်ကန့်သတ်ချက်တစ်ခုဖြစ်နေတယ်လို့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကပြောပါရယ်။နိုင်လင်းဦးသတင်းပေးပို့ထားပါရယ်ရှင်။စီစဉ်ကိုလည်းပဲကျွန်တော်တို့ဦးစားပေးပြီးတော့မှလှုပ်ဆောင်နေရှိပါတယ်။ဒီဇင်ဘာလ15ရက်နေ့ကမန္တလေးမြို့ကနောင်မင်းသားကြီးခန်းမမှာပြုလုပ်တဲ့မြန်မာနိုင်ငံလှုပ်သားများကျွမ်းကျင်မှုစံတတ်မှတ်ပြဋ္ဌာန်းရေးအဖွဲ့ရဲ့အမျိုးသားအဆင့်ကျွမ်းကျင်မှုအသိမှတ်ပြုလက်မှတ်ပေးအပ်ပွဲအခမ်းအနားမှာပြောကြားခဲ့တာပါ။အဲ့ဒီခမ်းအနားမှာလှုပ်သားတွေကိုစစ်ဆေးအကဲဖြတ်ရေးဆောင်ရွက်တဲ့လုပ်ငန်းစဉ်အရ2019ခုနှစ်ဇန်နဝါရီလကနေဩဂုတ်လအတွင်းမြန်မာနိုင်ငံအထက်ပိုင်းမှာရှိတဲ့ Assessment Center တွေမှာအလုပ်ကိုင်12မျိုးအတွက်ဖြည့်ဆည်းအောင်မြင်ခဲ့တဲ့လှုပ်သား989ဦးစစ်ဆေးသူ5ဦးတို့ကိုအသိမှတ်ပြုလက်မှတ်တွေပေးအပ်ခဲ့ပါတယ်။ကျွမ်းကျင်လှုပ်သားတွေအသင့်ရှိဖို့အတွက်ကန္တာတိုင်းမှာပြင်ဆင်ဆောင်ရွက်နေတယ်လို့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကပြောပါတယ်။မြန်မာနိုင်ငံမှာလာရောက်ရင်းနှီးမြှုပ်နှံတဲ့လူငန်းရှင်များရဲ့ကျွန်တော်တို့ပြောကြားချက်အများကြီးကကျွန်တော်တို့မြန်မာနိုင်ငံကိုရင်းနှီးမြှုပ်နှံတဲ့အခါမှာကျွမ်းကျင်လှုပ်သားရှားပါးမှုကတော့ရင်းနှီးမြှုပ်နှံမှုတွေကန့်သတ်ချက်တစ်ခုဖြစ်နေပါတယ်။ဒါကြောင့်မလို့ကျွမ်းကျင်လှုပ်သားများအသင့်ရှိနိုင်ဖို့အတွက်ကျွန်တော်တို့စက်တာတိုင်းမှာကန္တာတိုင်းမှာလုပ်ငန်းတိုင်းမှာကျွန်တော်တို့ပြင်ဆင်ဆောင်ရွက်နေရတာဖြစ်ပါတယ်။လွှဲမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနအနေနဲ့အလုပ်ရှာဖွေနေသူတွေကိုအလုပ်ကံရရှိရေးအလုပ်ရှင်တွေရဲ့လုပ်ငန်းခွင့်လိုအပ်ချက်နဲ့အညီကျွမ်းကျင်လှုပ်သားတွေရရှိရေးအတွက်ချိတ်ဆက်ဆောင်ရွက်ပေးနေပါတယ်။နိုင်ငံခြားရင်းနှီးမြှုပ်နှံမှုများကိုရောက်လာစေဖို့အဓိကဆွဲဆောင်မှုကတော့ကျွမ်းကျင်လှုပ်သားများစွာရှိနေဖို့ဆိုတဲ့အချက်လေးအပါအဝင်ဖြစ်ပါတယ်။အားလုံးလည်းသိရှိပြီးဖြစ်ပါတယ်။အနာဂတ်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုများပုံမှန်တိုးတက်ဝင်ရပါတဲ့နေ့များမိမိတို့လုပ်သားများလုပ်ငန်းဝင်အသင်းခွဲခြားဆက်ဆံအခမ်းအနားစီမှုထိုက်တင်တဲ့ဒုက္ခလားဆောင်များရရှိဖို့ကျွမ်းကျင်မှုအတိမတ်ပြုလက်မှတ်ထုတ်ပေးတဲ့နိုင်ငံများစွာအောက်ကိုပြုမှာဖြစ်ကြောင်းပြောကြားရင်းဤကုန်ချုပ်ရပါတယ်မြန်မာနိုင်ငံလှုပ်သားများကျွမ်းကျင်မှုစံတတ်မှတ်ပြဋ္ဌာန်းရေးအဖွဲ့အနေနဲ့2014ခုနှစ်ကနေ2019ခုနှစ်နိုဝင်ဘာလကုန်အထိအလုပ်ကိုင်23မျိုးမှအမျိုးသားအဆင့်ကျွမ်းကျင်မှုအဆင့်1လှုပ်သား13240ဦးနဲ့အမျိုးသားအဆင့်ကျွမ်းကျင်မှုအဆင့်2လှုပ်သား1059ဦးကိုအရေးချင်းပြစ်မိကြောင်းစစ်ဆေးကဲဖြတ်ပေးခဲ့ပြီးဖြစ်တယ်လို့သိရပါဗျ။ကျွန်တော်နိုင်လင်းဦးပါတရားသူကြီးကိုကြိုးပြတ်နေတဲ့ချိန်ဝင်ပေးခဲ့လို့ထောင်ဒဏ်3လကြာခံနေရတဲ့ပေါ်လူဟာဒီဇင်ဘာလ16ရက်မနက်ပိုင်းကပြန်ပြီးလွတ်လာပါဗျ။ကချင်ပြည်နယ်တွင်ဖြစ်ပွားခဲ့တဲ့ကြောပြန်စစ်ပွဲ၈နှစ်ပြည့်အဖြစ်တရုတ်ဖော်တင်ဆက်ခဲ့ရမှာခွင့်ပြုချက်မတင်လို့ဆိုပြီးမတ်ဆိုင်နုပန်နဲ့အတူငိမ့်စုစီဥပဒေပုံမှန်16နဲ့ထောင်ဒဏ်15ရက်ချမှတ်ခဲ့တာကိုမကျေနပ်လို့တရားခွင်အပြီးမှာတရားသူကြီးကိုချိန်ခွင်အပြတ်ပေးခဲ့တာပါမတ်ဆိုင်နုပန်ကတော့စက်တင်ဘာ16ရက်နေ့ကပြန်လွတ်မြောက်ခဲ့ပြီးကိုပေါ်လူကတော့တရားသူကြီးကိုကြိုးပြတ်နေတဲ့ချိန်ခွင်ပေးခဲ့တဲ့အတွက်ပြည်သူဝန်ထမ်းတဦးတရားစီရင်မှုဆောင်ရွက်နေစဉ်စော်ကားနှောက်ယှက်မှုရာဇသက်ကြီးပုံမှန်228နဲ့13000ထပ်ပြီးချမှတ်ခံခဲ့ရတာပါရှင်။အမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ရန်ကုန်မှာအငိတ်အဖွဲတစ်ဖွဲတည်ထောင်သွားမယ်လို့သဘင်ပညာဌာနပမောက္ခဌာနမှကပြောလိုက်ပါတယ်။စွစုသွဲသတင်းပေးပို့ထားပါတယ်ရှင်။ယဉ်ပွဲရဲ့လေဒီချိန်ခါအမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ရန်ကုန်မှာဆင်းနှစ်နီးပါးလောက်ပျောက်ဆုံးနေတဲ့တက္ကသိုလ်အငိတ်ခံကိုပြန်လည်ဖွဲ့စည်းတည်ထောင်တော့ဖို့ရှိတယ်လို့သပင်ပညာဌာနပမောက္ခဌာနမှူးကပြောပါတယ်။အခုလောအမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ရန်ကုန် NUAC အငိတ်ခံကိုတည်ထောင်နိုင်ဖို့အတွက်ဒီဇင်ဘာလ16ရက်နေ့ကအငိတ်ပြိုင်ပွဲကို NUAC မှာကျင်းပခဲ့ပါတယ်။ယဉ်ကျေးမှုတက္ကသိုလ်ရဲ့အငိတ်ခံကိုကျွန်တော်တို့ကိုယ်တိုင်တည်ထောင်ခဲ့ပါတယ်။အဲ့တော့ကျွန်တော်ဆရာပြန်ဖြစ်လာတဲ့အခါမှာဒီတက္ကသိုလ်ကြီးမှာရှိခဲ့တဲ့ရွှေရယဉ်ကျေးမှုအမွေအနှစ်တစ်ခုပြည့်တဲ့အငိတ်သပင်ခံပေါ့ NUACအငိတ်အဖွဲ့ကိုကျွန်တော်တည်ထောင်ဖို့ဆက်လက်ပြီးတော့ပွင့်လန်းရှင်တန်းမှုကျွန်တော်မှာအလိုလျောက်တာဝန်ရှိပါတယ်။ဒါကြောင့်မလို့မကြခင်ချိန်တွင်းမှာဒီကနေပေါက်ဖွားလာမယ်ဒီကနေရွေးချယ်လိုက်မယ်သားတွေသမီးတွေဟာ NEC ရဲ့မျိုးဆက်တဲ့အငိတ်
တပင်မင်းသမီးတွေလူရှင်တော်တွေနဲ့ NVC အငင်းကန်းကိုကျွန်တော်တို့ရုပ်မြင်သံကြားရိုက်ကူးကိုလည်းရှိပါတယ်ဖြောက်ဖြည့်ဖို့လည်းရှိပါတယ်အမျိုးသားရင်ကျေးမှုနဲ့လူပညာတက္ကသိုလ်ရန်ကုန်ရဲ့တပင်ပညာဌာနကကျင်းပတဲ့အငင်းပြိုင်ပွဲမှာတော့တပင်ပညာကိုတင်ယူနေကြတဲ့ကျောင်းသားကျောင်းသူတွေကပါဝင်ရှင်ပြိုင်ခေးကြတာဖြစ်ပါတယ်အငိမ့်ပြိုင်ပွဲမှာတော့လေဘာရီမမြရင်ရဲ့တခိတခါကထင်ရှားကြော်ကြားခဲ့တဲ့အငိမ့်ပြည့်တခြင်းတွေအပါဝင်တခြားသောထင်ရှားတဲ့အငိမ့်တခြင်းတွေနဲ့ရှင်ပြန်ခဲ့တာဖြစ်ပါတယ်။အငိမ့်ပြိုင်ပွဲမှာအဖွဲ့စစ်တစ်ဖွဲ့ကပါဝင်ရှင်ပြန်ခဲ့ပြီးအကောင်းဆုံးဖျော်ဖြေနိုင်တဲ့ကျောင်းသားတွေကို NUAC အငိမ့်ခန့်ရဲ့မြို့စစ်သစ်လူငယ်တွေအနေနဲ့ပြောထောင်တော်မှာဖြစ်ပါတယ်။ရှိခဲ့တဲ့အငိမ့်တပင်ကိုပြန်လဲဖောက်ထုတ်တယ်ပြန်လဲဖောက်ထုတ်တဲ့အချိန်မှာသမီးကကျောင်းပြီးသွားရင်လည်းအမတ်တရားအနေနဲ့ဒီရှင်ပြန်ရှိနေအောင်လို့သမီးကတောင်းတယ်အဝင်ရှင်းပြန်ဖြစ်တာဖြစ်ပါရဲ့ရှင်။အင်းတော့ကသူတို့ဌာနမူလို့ဖြစ်တော့ဆိုရင်သူတို့တပည့်တော်ကအငိမ့်ဝိုင်းလေးရှိရပေါ့နော်။မိန်းမမင်းသမီးအမေကိုကတိမ်မြုပ်သွားတယ်။တိမ်မြုပ်သွားတာမှတပည့်တော်ခင်မှာဒါကအဲ့အတွက်ကိုမိန်းမမင်းသမီးတွေပြန်ပြီးတော့မွေးထုတ်နိုင်တဲ့ကိုယ်ဖြစ်လိမ့်မယ်လို့မျှော်လင့်ပါရဲ့ရှင်။အဲ့လိုမျိုးဖြစ်ဖို့လည်းဆရာတို့ကကျင်းပပြီးတော့တာဖြစ်တဲ့ကြောင့်အကလုံးကလည်းစူးစမ်းပြီးတော့ပေါင်းရင်းရှင်းပြန်နေကြတာဖြစ်ပါရဲ့ရှင်။မြို့သားရင်ကျေမှုနဲ့အနုပညာတက္ကသိုလ်ရန်ကုန်အငင်းခန်းကနေရိုးရရင်ကျေမှုကိုအစီခံတဲ့စမ်းသစ်တီထွင်မှုတွေကိုဖန်တီးပြီး NUAC ရဲ့ကုံဆောင်တော်မေလို့ဆိုပါရယ်။ဒါအပြင် NUAC အငင်းခန်းတီထောင်ပြီးပါကဖိတ်ကြားတဲ့တက္ကသိုလ်တွေရှိလာရင်တော့ရောက်ဖြောဖြေမှုတွေလှုံ့ဆော်တော်မှာဖြစ်ပါရယ်။လက်ရှိမြို့သားရင်ကျေမှုနဲ့အနုပညာတက္ကသိုလ်ရန်ကုန်သတင်းပညာဌာနမှာတက်ရောက်တင်ကြားနေတဲ့ကျောင်းသား150ရှိပါရယ်။ကျွန်တော်ကတော့စူစူပေးပါအသက်အရွယ်ကြီးလာသူတွေကိုစောင့်ရှောက်တဲ့လုပ်ငန်းတွင်နေမှာလူငယ်စေတနာဝန်ထမ်းတွေပုံမပါဝင်ဖို့လိုအပ်တယ်လို့တက်ကြီးဆရာဝန်များအထောက်အကူပြုအဖွဲ့တာဝန်ရှိသူတွေကပြောပါတယ်မေစုသတင်းပေးပို့ထားပါတယ်ရှင်။မန္တလေးဆရာဝန်တင်တကြီးဆရာဝန်များအထောက်အကူဖွဲ့ရဲ့20ပြည့်အထိမ်းအမှတ်ကိုရန်ကုန်မြို့သိမ်းပြူလန်းကဆရာဝန်တင်ရုံမှကျင်းပခဲ့တာပါ။တကြီးဆရာဝန်များအထောက်အကူပြုဖွဲ့ SGED ကို1999ခုနှစ်မှာဆရာဝန်ကြီးဒေါက်တာမြင့်မြင့်ခင်ကစတင်တည်ထောင်ခဲ့ပါတယ်။ SGED အဖွဲ့အနေနဲ့အသက်အရွယ်ကြီးလာတဲ့ဆရာဝန်တွေရဲ့နာမကျန်းဖြစ်ချိန်နဲ့ကျမ်းမာရေးစောင့်ရှောက်ပေးမှုတွေကိုအဓိကထားလှုံ့ဆော်နေတာဖြစ်ပါတယ်။အသက်ကြီးဆရာဝန်မကြီးတွေကိုစောင့်ရှောက်ရေးအတွက်တိုးချဲ့လုပ်နေတာတွေကတစ်နှစ်ထက်တစ်နှစ်ရှိလာနေပြီးအဲ့ဒီလုပ်ငန်းတွေမှာလူငယ်ဆရာဝန်စေတနာဝန်ထမ်းတွေလည်းပါဝင်လာဖို့ဖိတ်ခေါ်တယ်လို့တက်ကြီးဆရာဝန်များထောက်ကူပြုအဖွဲ့အတွင်းရေးမှူးခေါင်းဆောင်ကပြောပါဗျာ။တက်ကြီးတွေလိုအပ်တာတွေကိုလုံးဝဆဲလို့ကျမရေးတာဒီမှာလုံးဝဆဲလို့ဆိုတော့ဒီလိုလည်းဆက်ပြီးလူချမ်းတဲ့အဲ့ဒါအဲ့ကျင်းမစမှာလာတယ်။အဲ့ဒီကတည်းကဆိုင်ချက်ကလာဆိုနေမှာဆောင်ရင်းနေတောင်းဖြစ်လို့ရှိတယ်။နေရနေပြီးမနေ့ကဆောင်ရင်းပြီးတော့နေရုံဝဲတယ်။ဆောင်လိုက်လို့ဆိုသူကလည်းပြန်ဆောင်လိုက်တယ်။အဲ့လိုလည်းဆက်မှာနေရဆောင်လို့တမန်တော်လည်းနေဖြစ်တော့အရင်ကဆက်မှာဒီနေ့ဆမားစီကတော့မမဆက်စစ်တာမှဆိုရင်ဆမားကနေလေးလောက်ပြဆိုနေဆောင်လဲအသက်ကြီးလာတဲ့ဆရာဝန်ကြီးတွေဖြစ်ပေမဲ့ကျန်းမာရေးစောင့်ရှောက်တာကလိုအပ်လို့မိခင်ဖြစ်သူကတည်ထောင်ခဲ့တဲ့တက်ကြီးဆရာဝန်များထောက်ပံ့တဲ့လုပ်ငန်းဟာကုသိုလ်ရတယ်လို့ SGED ကိုတည်ထောင်ခဲ့တဲ့ဒေါက်တာမြင့်မြင့်ခင်ရဲ့သားဖြစ်သူကပြောပါတယ်။သူမြောက်တော့အပြင်တက်90ကျော်ရင်တော့မှအဲ့လောက်မကျန်းမာတဲ့လူတွေရှိတော့ဆရာဝန်ကြီးများပင်ဖြစ်သွားတာလို့တော့ပြောတာ။အဲ့တော့ဒီလိုအသက်ကြီးတဲ့ဆရာဝန်တွေကိုနော်ဆရာဝန်ဖြစ်တဲ့ကျွန်တော်မြင်ရတယ်သူလည်းအသက်90နီးမှာစတင်တည်ထောင်မှုကြိုးစားလာပါအဲ့ဒါသူကအဓိကပါတီထောင်ခဲ့ပြီးတော့ဟောကျန်တဲ့အဆုံးမဆုံးမရအောင်ဆုံးပြီးအောင်ကျန်တဲ့လူတွေပံ့ပိုးပေးတဲ့အတွက်ဒါဟာအမတားကုလိုရတဲ့လုပ်ငန်းအမတားအကျိုးရှိတဲ့လုပ်ငန်းလို့ချင်ပါတယ်တက္ကသိုလ်ဆရာဝန်များအထောက်အကူပြုအဖွဲ့ SGED Day ကိုတည်ထောင်သူဆရာဝန်ကြီးဒေါက်တာမြင့်မြင့်ခင်ရဲ့မွေးနေ့ဒီဇင်ဘာ15ရက်မှာပြုလုပ်တာဖြစ်ပါတယ်။အဲ့ဒီ SGED အဖွဲ့အနေနဲ့အသက်60ကနေ90အရွယ်ဆရာဝန်ကြီးတွေရဲ့ကျန်းမာရေးအခမဲ့စစ်ဆေးပေးတာနာမကျန်းဖြစ်တဲ့ဆရာဝန်ကြီးတွေကိုအိမ်တိုင်ရောက်တွားရောက်ကြည့်ရှုပြီးအားပေးစောင့်ရှောက်တာတွေရှိနေတယ်လို့ဆိုပါတယ်။ကျမမေစုပါ။အခုဆက်လက်ပြီးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးပါဦးမယ်ရှင်။